Lo iré a cambiar. နွေဦးဟာရဟောင်းကိုချွေပြီးရွက်တစ်တွေကိုဝေစေလိုက်မယ်။နွေဦးမှာခေဟောင်းကကျွေးကြသွားပြီးခေတ္တကစိမ့်မြခက်ဝေလာလိုက်မယ်လို့ကျွန်တော်တို့အားလုံးယုံကြည်ထားကြတာပါပဲ။တဘာဝလောကမှာပြောင်းလဲမှုဖြစ်စဉ်ကတဘာဝအလျောက်ဖြစ်သွားပြီးမဲ့လူလောကမှာတော့ပြောင်းလဲမှုဖြစ်စဉ်အတွက်ကျွန်တော်တို့ရင်းနှီးပိတ်ဆက်ရတာတွေဟာမနှဲလှသလိုဒီပြောင်းလဲမှုဖြစ်စဉ်အတွက်ကြိုးပမ်းတိုက်ပွဲဝင်နေရတဲ့ကာလအတွင်းခံစားရတွေ့ကြုံရတဲ့အနိဋ္ဌာယုံတွေကိုမလွှဲရှောင်နှံရင်ဆိုင်နေရတော့ခေတ္တမရောက်ခင်ဒီအကာလကြီးကိုလည်းဘယ်သူမှလိုလားလက်ခံကြတာမဟုတ်ပါဘူးဒီရေတော်ဝုန်ကြီးကိုအောင်မြင်စွာဖြတ်ကျော်နိုင်မှပဲလွတ်လပ်ငြိမ်းချမ်းမဲ့ခေတ္တဦးရောင်နေကိုဖူးကြရမှာကြောင့်သာအာတင်ဖြတ်ကျော်နေကြရတာပါပဲဒါပေမဲ့နုပြိုတဲ့အရွယ်နဲ့လွတ်လပ်ပျော်ရွှင်ရမယ်လူငယ်ဘဝကိုဆွန့်လွတ်ထားရပြီးမျောလင့်ပွဲအခွင့်အလန်းတွေဝေစားနေတဲ့အခြေအနေကိုပြုံးဆိုပျောက်ဆုံးသွားရတဲ့လူငယ်တွေဟာဒီခစ်ကိုမဟုတ်နဲ့လို့ပြောခွင့်မရှိပေဘူးလားဘာကြောင့်ဆိုအရေးတော်ပုံကြီးတဲ့မှာအများစုဟာသူတို့တွေပဲအကောင်မောင်းတန်ပါဝင်တော်လှန်နေတာသူတို့တွေပဲပြောကြဆိုဆိုရင်အဆုံးရှုံးအများဆုံးဟာလေသူတို့ဘဝတွေပဲလို့မဆိုနိုင်ပေဘူးလားအဲ့ဒါကြောင့်သာပဲ Black Egg ရဲ့ကြပြတဲ့ပုတ်ထဲမှာချစ်ကြိုက်နေတာမဟုတ်ဘူးစစ်တိုက်နေတာဆိုတဲ့မရေရတဲ့ဟာတာကြီးကငါတို့စီမှာခစ်စားတယ်ဆိုတဲ့စာသားမျိုးတွေ့ရနိုင်တယ်အောင်ဖြိုးဝေရဲ့ကြပြတဲ့ပုတ်ထဲမှာစစ်ကြီးပြီးရင်ဂစ်တာမတီးတော့ဘူးမင်းတို့ကြီးပဲပျော်ကြဆိုတဲ့စာသားမျိုးကိုဖတ်ရနိုင်တယ်ဒါကြောင့်ຫນွေဦးတဲ့ကကြပြတဲ့ပုံမှာလူငယ်လေးတယောက်ရဲ့အတန်ကိုကိုးစားပြုတ်ပြီးဒီခစ်ကိုငါမုန်းတယ်လို့ခေါင်းစဉ်တက်ထားရင်ဒါအငေါ်တူးနေတာမဟုတ်ဘူးသူတို့ရဲ့ခံစားချက်ကိုကျွန်တော်တို့အလေးနဲ့ပြုရပါလိမ့်မယ်ဒါပေမဲ့ဒီလူငယ်တွေဟာဒီခစ်ကိုငါမုန်းတယ်ဆိုပြီးဒီခစ်ကနေရှောင်ပုန်းနေတဲ့သူတွေမဟုတ်ပါဘူးဒီခစ်ကိုတဲ့ရင်ဆိုင်ပြီးမုန်းတဲ့ဒီခစ်ကြီးကိုဆုံးအောင်တက်ပစ်မဲ့အဆုံးထိအောင်သွားမဲ့လူငယ်တွေဖြစ်နေတာကိုတွေ့ရပါလိမ့်မယ်ဒါပေမဲ့အဆုံးမရှိတဲ့လွတ်လပ်မှုတွေနဲ့ပျော်ရွှင်နေရမဲ့သူတို့ရဲ့လူငယ်ဘဝကိုစည်သေးပြရတဲ့ဒီခစ်ကိုမုန်းတယ်လို့ဆိုလာရင်လေဆိုခွင့်ပြုရမှာပဲဖြစ်တယ်။ဘာကြောင့်ဆိုတော့ဒီခေကြီးကိုရင်ဆိုင်ဖို့ရဲရဲရင်ရင်တိုးဝင်သွားတဲ့နှွေဦးရေတော်ပုံရဲ့အဓိကအင်အားစုဟာလဲဒီလူငယ်တွေပဲမဟုတ်လား။ဒီခေကိုရဲရဲရင်ဆိုင်တဲ့သူတွေဟာဒီခေနဲ့ပတ်သက်ပြီးပြောရေးဆိုခွင့်အပြည့်အဝရှိတာပဲမဟုတ်လား။ဒီခေကိုသာသလိုရှောင်းနေတဲ့သူတွေကတော့ဒီခေနဲ့ပတ်သက်ပြီးထင်လို့ရထင်တင်လို့ရတင်အတင်တို့မှာပြောရေးဆိုခွင့်ကတော့အပြည့်မရှိနိုင်ပေဘူးခစ်ကိုဖန်တီးဖို့ပါဝင်စ조사ရုံးကန်တိုက်ခိုက်နေသူတွေရဲ့ခံစားမှုနဲ့အတန်တွေသာဧကန်အလေးထားခွင့်ရသင့်ပါရဲ့ဒီအတန်တွေဟာຫນွေဦးရဲ့ပြန်ကြားချက်အစ်စ်အမှန်တွေဖြစ်တယ်ဒီအတန်တွေမှာရင်နာရဒီအတန်တွေကိုကျင်နာရဒီအတန်တွေနဲ့အားတက်ရဒီအတန်တွေအတွက်အားပေးရကျွန်တော်တို့ဟာရှေ့တန်းကိုမထွက်နိုင်တဲ့အခါနောက်တန်းမှာကိုနိုင်သမျှတာဝန်ကိုမပြတ်မကွက်ရအောင်ဒီအတန်တွေကလှုပ်နှိုးပါတယ်အစဉ်အပြည့်ထွက်နေတဲ့မြေကွေလူလူတော်လှန်ရေးစာစဉ်အတွဲ1အမှတ်23ကနေဒီကြပြကိုရယူပါတယ်ကြပြဆရာကိန်းခရမ်းရဲ့ကြပြာဖြစ်ပါတယ်စစ်တလင်းမှာဦးကောင်းဘေးကပြန်တန်းထွက်သွားတဲ့ကြည်အရေအတွက်ကိုမှတ်သားနေရတဲ့လူငယ်တွေရဲ့ခစ်အတွင်းကစကားသံတစားလို့မှတ်ယူနိုင်ပါတယ်ဒီခစ်ကိုငါမုန်းတယ်တဲ့ဒီခစ်ကိုငါမုန်းတယ်မိချစ်ဆန်လိုမျိုးငါတို့လူငယ်တွေကကို့အလှဲ့ရောက်ရင်ရဲရဲကြီးတောက်ပြဖို့ပြင်ဆင်ထားရတယ်စင်မီးတော်ကြီးတောက်လာရင်
ငါတို့လိုပိုးဖလံတွေလဲတပုံကြီးစင်မီတော့ကြီးတောက်လာရင်ပြာပုံကိုတိုးဝင်မဲ့ဂျားနေခွေးအတွေလဲတပုံကြီးမိုးဦးတဲ့ထီကယုံပင်တွေရှိတယ်ကရင်စူးထီရင်နိုးလာမယ်အဲ့ဒါငါတို့ဖြစ်ဖို့လိုတယ်စစ်တလင်းမှာဦးကောင်းဘေးကကြည်အရေအတွက်ငါမှတ်ခဲ့ရအမေကိုလွမ်းတိုင်းပြန်ပြီးအတင်းခဲ့ရငါမျက်ဝန်းကမျက်ရည်ကိုမွေးဖွားခွင့်မပြုစိတ်ချအမေခစ်တရားကိုနာပြီးရင်အိမ်ဦးကန်းကအမေတရားကိုပြန်နာအောင်မှာအမေရဲ့စူစဲအော်ငေါက်တဲ့အချိန်မှာကက်ချွဲတတ်တဲ့ကြောင်တကောင်ဖြစ်ခွင့်မယ်